အားလုံးပဲမင်္ဂလာပါရှင်မချနာသတင်းချန်နယ်ရဲ့ရေဒီယိုအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ14ရက်နေ့မှာတော့ကချင်ပြည်နယ်သွေးအောင်နောက်ဆုံးရစစ်တပ်တွေနဲ့အတူအခြားစိတ်ဝင်စားဖွယ်သတင်းတွေကိုလည်းနားဆင်ကြားရမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ Wang Kong Bidu Sit Case Khan ကိုကချင်လူလက်ရေးတမတော် GNA ကနေတော့ရောက်တိုက်ခိုက်ခဲ့ပါတယ် Tracer ပြပို့ထားပါတယ်ရှင်ကချင်ပြည်နယ်ဝိုင်းမော်မြို့နယ် Stone မြို့နယ်ကြားက Wang Kong Bidu Sit Case Khan ကိုကချင်လူလက်ရေးတမတော် GNA ကနေဒီကနေ့မနက်အစောပိုင်း9နာရီလောက်မှာတွားရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ပြီးသူစစ်စစ်တရား20ဝန်းကျင်လောက်ရှိတဲ့အဲ့ဒီပြီးသူစစ်ခန်းကိုမြေရှို့ဖျက်ဆီးလိုက်ပြီးဖြစ်တယ်လို့လည်းသိရပါတယ်တိုက်ခိုက်ခံရတဲ့ AD case ခန်းကပြီးသူစစ်စစ်သားတွေတေဆုံးသူနဲ့ဒဏ်ရာရသူရှိပြီးလက်နက်တွေကိုလည်း KIA ကတင်းစေးရမိခဲ့တယ်လို့ဖြစ်စဉ်ကိုသိရှိသူတို့ကမြစ်ချနာတည်င်းချာနယ်ကိုအခုလိုပြောပါတယ်အဲ့ဒီ gate ကဝါတန်းတွေတားထားတာတော့မရှိဘူးစခန်းတော့လုထားတာပေါ့ယောဟန်ကသုံးဖာလုံးလောက်ဝဲတာပေါ့ဆန်ကင်နစည်းအပါလက်နက်တွေတင်းစေးရမိတယ်ပြည်သူစစ်စစ်သားတွေတည်တဲ့သူရှိရယ်ဘယ်နှယောက်ဆိုတော့မသိဘူးလို့သူကပြောပါတယ်ဝိုင်းမော်မြို့နယ်ဝက်ရှောင်ကျေးရွာနီးနောင်စိုရောင်ကျေးရွာဘက်မှာလဲကချင်လူလက်ရဲတမတော် KIA ရင်နဲ့စစ်ကောင်စီတပ်ဖွဲ့လီစုပြည်သူစစ်တပ်ဖွဲ့တွေအကြဇူလိုင်လ10ရက်နေ့ကနေစပြီးလက်ရှိအချိန်အထိစစ်ရဲတင်းမာမှုတွေရှိနေစေလဲဖြစ်ပါတယ်ဖကမြို့နယ်မှာအမျိုးသမီး9ဦးနဲ့ရင်မောင်း2ဦးကိုစစ်ကောင်စီကနေဖမ်းဆီးသွားပါတယ်တရင်ပြည်စုံကိုနမ်မြို့မြေနေရာတက်ဆက်ပေးမှာပါကချင်ပြည်နယ်ဖကမြို့နယ်စံကြေဒေသခံအမျိုးသမီး9ဦးအပါရင်မောင်းတဦးတို့ကိုစစ်ကောင်စီတပ်သားတွေမနေ့ညက၄နာရီခွဲလောက်မှာတနတ်ချောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။ဆိုင်းတောင်ကနေစံကြွယ်အပြန်ကြောက်စိမ့်တောင်နာအယောက်မှာစစ်ကောင်စီတပ်သားတွေကကားကိုတားပြီးတနတ်ချောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဖကဒေသခံတဦးကမိချင်းနာတဲ့တင်းကြတယ်ကိုပြောပါတယ်။စစ်ကောင်စီဘက်ကစစ်သား9ဦးခန့်ကကားကိုတနတ်ချိန်ပြီးဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့လည်းဆိုပါတယ်။အဲ့ဒီစံကြယ်ဒေတာခံရှိဦးကိုဘယ်လိုအကြောင်းကြောင့်ဖန်ဆီးခေါ်ဆောင်သွားတယ်ဆိုတာမသိရသေးဘူးလို့လည်းသိရပါတယ်ဒေတာခံရဲ့တုံးတက်ပြောဆိုချက်အရအဲ့ဒီနေ့ကဆိုင်းတောင်ဘက်မှာအာနာရှင်စန့်ကျင်ရေးတပိတ်ရှိတာကြောင့်အဲ့ဒီဒေတာခံတွေကိုစံတပ်ပြပွဲမှာပါဝင်သူတွေအဖြစ်ထင်မှတ်ပြီးဖန်ဆီးခေါ်ဆောင်သွားတာဖြစ်နိုင်တယ်လို့လည်းသိရပါတယ်တခက်နဲ့ခလုံးကျေးရွာကြားလမပေါ်တလျှောက်မှာစစ်ကောင်စီတပ်ဖွဲ့တွေစီရေးလှူရှာသွားလာနေတဲ့အပြင်လမ်းသွားလမ်းလာပြီးသူတွေကိုတားဆီးပြီးဖုံတိန်တာတွေလှုပ်ဆောင်နေပါတယ် Grace ကတင်ဆက်ပေးမှာပါရှင်တနွေမြို့နယ်ရှင်ဘူးရောင်မြို့နယ်ခွဲတခက်နဲ့ခလုံးကျေးရွာကြားလမပေါ်တလျှောက်မှာစစ်ကောင်စီတပ်ဖွဲ့တွေစီရေးလှူရှာသွားလာနေတဲ့အပြင်လမ်းသွားလမ်းလာပြီးသူတွေကိုတားဆီးပြီးဖုံတိန်တာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်ဒေသခံသူရဲ့ပြောပြချက်အရဇူလိုင်လ12ရက်နေ့ကနေစပြီးတခက်နဲ့ခလုံးကျေးရွာကြားသွားလာနေတဲ့ပြည်သူတွေရဲ့ဖုန်းတွေကိုစစ်ဆေးတာအပြင်တင်းယူပေးလိုက်တယ်လို့သိရပါတယ်။ဟိုလေဘာလို့ဖောင်းနေခုနေရောကျက်တော့လဲဘာပါရကိုယုံကြည်နေလို့ကျက်လမ်းသွားလမ်းလာတွေကိုလည်းဖုန်းတွေစစ်နေတယ်လမ်းသွားလမ်းလာတော့ခက်နေတယ်ဖုန်းစစ်တာတော့မဟုတ်ဘူးတင်းပါတင်းသွားတာအခုစစ်တာကလမ်းမပေါ်မှာဟုတ်တယ်၃ရက်လောက်ရှိပြီမနေ့ကဇူလိုင်လ23ရက်နေ့ကလည်းတခက်နဲ့ခလုံးကြားကလေကွင်းတနေရာမှာစစ်ရေးလှူရှာသွားလာနေတဲ့စစ်ကောင်စီတပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ထိတွေ့တိုက်ပွဲခဏခြားဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။လက်ရှိစစ်ကောင်စီတပ်တွေစစ်ရေးလှူရှာသွားလာနေတဲ့နေရာဟာတနိုင်းမြို့နယ်ရှင်ဘူးရောင်မြို့နယ်ခွဲ KIA တပ်မဟာနှစ်အောင်တပ်ရင်း45နေမြေဖြစ်တယ်လို့လည်းဆိုပါတယ်။ဝိုင်းမော်မြို့ရှိစစ်ကောင်စီတပ်ရင်း58ကနေလန်စောရံကျေးရွာဘက်ကိုလက်နက်ကြီးတွေပစ်ခတ်ခဲ့ပါတယ်။ကျွန်မမိုင်းနေရာတက်ဆက်ပေးမှာပါ။ကချင်ပြည်နယ်ဝိုင်းမော်မြို့ကစစ်ကောင်စီတပ်ရင်း58ကနေဒီကနေ့နနာရီလောက်ကစပြီးလက်နက်ကြီးပစ်ခတ်တန်းကြားနေရတယ်လို့သိရပါဗျ။အဲ့ဒီတပ်ရင်းကနေလန်စောရံကျေးရွာဘက်ကိုချိန်ပစ်တာဖြစ်ပြီးလက်ရှိအချိန်ထိလက်နက်ကြီးပစ်ခတ်တန်း6ချက်အထိကြားရပြီလို့ဒေသခံသူကမိချနာသတင်းချန်နယ်ကိုပြောပါဗျ။ဟိုမှာချင်းမတော်တော့တူတယ်။ဒါတော့ဒီလိုင်းတော့မန်ကိုရီတော့နော်။ဝိုင်းမော်ကဘယ်လိုလဲ။58တပ်ရင်းဘက်ကနေပစ်နေရနောင်စောရံဘက်ကိုတနတ်တံမီလာတော့ចောင်းသားမိပါတွေလည်းတွားချိုကြတာပေါ့ရှာမတွေလည်းတာဝန်မယူနိုင်တော့လှုပ်ပေးလိုက်ကြတာပေါ့ဒီနေ့တော့6ချက်လောက်ရှိနေပြီလက်ရှိပြည်သူတွေအနေနဲ့တတိထားသွားလာနေရပြီးတော့စိုးရင်ထိတ်လန့်နေကြတယ်လို့လည်းဆိုပါတယ်ဝဲမုံမျိုးနေဝှရှောင်ကျေးရွာနီးနောင်စောရံကျေးရွာဘက်မှာလက်ရှိကချင်လူလက်ရေးတပ်မတော် GNA နဲ့စစ်ကောင်စီတပ်ဖွဲ့လီစုပြည်သူစစ်အဖွဲ့တို့အကြားဇူလိုင်10ရက်နေ့ကနေစပြီးလက်ရှိအချိန်ထိတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ရေးတင်မာမှုတွေရှိနေစေလည်းဖြစ်ပါတယ်ကိုဗစ်ရောဂါဖြစ်နေချိန်လုံမိတဲ့အရာများအမှားမှန်ခွဲခြားခြင်းတချို့ကိုဗစ်ရောဂါဖြစ်နေချိန်ရေမချိုးရဘူးဆိုတဲ့အတွေ့ကမှားပါတယ်အမှန်ကကိုဗစ်ဖြစ်ရင်ရေချိုးလို့ရပါတယ်ရေချိုးခြင်းကတကောရေတန့်ရှင်းလန်းဆန်းစီပြီးအဖျားကိုလည်းတတ်တာစီပါတယ်ကိုဗစ်ဖြစ်ရင်ငှက်တိုက်မတောက်ရဘူးဆိုတဲ့အတွေ့ကမှားပါတယ်အမှန်ကကိုဗစ်ဖြစ်ရင်ငှက်တိုက်တောက်လို့ရပါတယ်ငှက်တိုက်ကရောင်ရမ်းမှုတွေကိုတတ်တာစီပြီး influenza တုတ်ကွေး virus ပိုးနဲ့
ကိုဗစ်ပိုးတွေကိုတောင်သိစေနိုင်ပါတယ်။ကိုဗစ်ဖြစ်ရင်တံပြားတီ၊ဖျဲတီ၊လိမ္မော်တီ၊တစ်တော်တီစတဲ့အရေရွှမ်းတဲ့အသီးတွေမစားရဘူးဆိုတာလည်းမှားပါတယ်။အမှန်ကကိုဗစ်ဖြစ်ရင်အရေရွှမ်းတဲ့အသီးတွေ၊ခြင်နဲ့အသီးတွေရောစားလို့ရပါတယ်။အသီးတွေကရတဲ့ဗီတာမင်စီနဲ့အခြားအမြင့်ဓာတ်များကလည်းကိုယ်ခန့်အားကိုပိုကောင်းစေပါတယ်။ကိုဗစ်ဖြစ်နေချိန်နွားနို့တောက်ရင်ချွဲထခြင်းချွဲပိုကျက်ခြင်းအောက်ဆီဂျင်ပါကျစေလို့နွားနို့မတောက်ရဘူးဆိုတာမှားပါတယ်။အမှန်တော့နွားနို့ကအသားဓာတ်နဲ့အခြားအာဟာရဓာတ်များစွာပါဝင်လို့ဖြားတဲ့အခါတောက်သုံးလို့အင်မတန်တင့်တော်တဲ့အရာပါ။တစားတောက်ပြက်နေလို့အမင်းအမာတွေမစားချင်တဲ့အချိန်ခါမျိုးတွေမှာနွားနို့ကတောက်ရလွယ်ပြီးအာဟာရဓာတ်အများကြီးရစေပါတယ်။ကိုယ်ခန့်အားကိုလည်းမြင့်တက်စေပါတယ်။မြစ်နာတရင်ချန်နေရီရေဒီယိုအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ရနေ့တောက်ကြနေ့အထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာတရင်ချန်နေ app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။